ပတ်စံတွေတောင်းလို့မကုန်လို့တိန်လေး50တရာဒီတိုင်းပုံထားရတာမျိုးကြုံဘူးတလို့900ဆဘူးဝင်းနေရ300ပဲလက်ထဲကျန်တဲ့ဘဝမျိုးလဲကြုံခဲ့ဘူးပါလေဆိုတဲ့စစ်နိုင်တီဟာဦး မင်္ဂလာပါပရိသတ်ကြီးရေစစ်နိုင်တီဟာဦးကတော့ခင်စပယ်ဦးရွှေထုံးလို့ရေးပထမဦးဆုံးညီဦးဖြစ်တယ်လို့တရုတ်ဆောင်တီဟာတင်ဆိုနေတရုတ်ဆောင်စင်မာဦးလို့ရဲ့တာဦးလေးလေးဖြစ်ပါတယ်ငယ်စဉ်ကလေးဘဝကလေးကရွှေစွန်းကိုက်ပြီးမွေးဖွားလာခဲ့သူဖြစ်ပြီးမိဘဘိုးဘွားနဲ့ဦးလေးအတော်ရဲ့ဖူးဖူးမုတ်ချစ်ချင်းကိုလည်းခံခဲ့ရသူဖြစ်ပါတယ်ဒါပေမဲ့နောက်ပိုင်းမှာတော့စီးပွားရေးအဆ
ငယ်စဉ်ကလေးဘဝကတုန်းကဖြတ်တန်းခဲ့တဲ့ဘဝနဲ့ရှင်ရင်ပြောင်းပြန်လာတယ်လို့ဖြစ်သွားခဲ့ပြီးဘဝကပြည့်စုံမှုမရှိတော့တာလည်းဖြစ်ပါတယ်စင်နိုင်တီဟာဦးကသူ့အနေနဲ့မိဘတွေအဆင်ပြေနေစဉ်ကသူ့ဘဝမှာဘာမှမပူပင်ခဲ့သုံးမကုန်တဲ့အနေအထားမျိုးရခဲ့ပေမယ့်မိခင်ဖြစ်သူမကျန်းမာတဲ့အချိန်ကစပြီးအိမ်မှာသူပဲအကုန်တာဝန်ယူခဲ့ရကြောင်းမိခင်အတွက်အကောင်းဆုံးသားတဦးအဖြစ်လဲတာဝန်ကျေခဲ့ပါတယ်ဆိုတဲ့အကြောင်းနဲ့ဖခင်ဖြစ်သူကတော့ရုတ်တရက်ထွက်ခွာသွားခဲ့တာဖြစ်တာကြောင့်ဘာမှကိုမလုပ်ပေးခဲ့ရကြောင်းပြောလာခဲ့တာလည်းဖြစ်ပါတယ်စနိုင်းတရားဦးကသူ့ရဲ့ဘဝမှာငွေတွေသုံးမကုန်လောက်အောင်မြင်ခဲ့ဘူးသလိုလက်ထဲမှာနောက်နေ့900စားဖို့200 300လောက်ပဲကျန်တဲ့ဘဝမျိုးထီလဲကြုံခဲ့ပူပါတယ်လို့ဆိုလာခဲ့တာပဲဖြစ်ပါတယ်။ဒါအပြင်သူ့ဘဝရဲ့အမှတ်တရတစ်ခုအနေနဲ့ဖခင်ဖြစ်သူရဲ့နာရေးကူငွေတွေနဲ့ဘဝသစ်ပြန်စားခဲ့ရတာကအမှတ်တရအရှိဆုံးမှာဆိုပြီးတော့ဝန်ထဲစွာနဲ့ပြောပြခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်စနိုင်းတီဟာဦးကသူ့ရဲ့ဦးလေးတော်ဆက်သူညာနာတေဆိုးကိုလည်းတကယ်ကိုလွမ်းမိတယ်ဆိုတဲ့အကြောင်းနဲ့လောလောဆယ်မှာတော့မတွေ့ဆုံရတာအချိန်ကာလတစ်ခုကြာနေပြီဖြစ်တဲ့အကြောင်းပြောလာခဲ့သေးတာလည်းဖြစ်ပါတယ်။တယောက်ဆောင်တီဟာတင်ဆိုးနဲ့ဇင်မာဦးတို့ရဲ့တမီးငယ်လေးကိုတော့ခင်စပယ်ဦးတို့မိသားစုကခေါ်ယူကြွေးမွေးဆောင်ရှောက်ထားတာဖြစ်ပြီးစနိုင်းတီဟာဦးကတော့သူကယောက်ျားသားတစ်ယောက်လည်းဖြစ်တယ်လို့သူမှအိမ်တော်တစ်ခုလည်းတည်ဆောက်ထားပြီးဖြစ်တာကြောင့်သူ့ဘဝကိုသူကိုယ်တိုင်ရုန်းကန်ရင်းနဲ့အဖွားဖြစ်သူနဲ့အတော်ဖြစ်သူစီကမြေတီအထောက်ပံ့မှာမရှိဘဲတယောက်တည်းရုန်းကန်လှုပ်ရှားနေခဲ့တာပဲဖြစ်ပါတယ်စင်နိုင်တီဟာဦးကတော့သူ့ရဲ့ဘဝမှာရွှေစွန်းကြိုက်ပြီးတော့ကြီးပြင်းလာခဲ့ရတဲ့အပေါ်ပတ်စံတွေသုံးလို့မကုန်လို့ငွေသေးလေး90တရာဒီတိုင်းပုံထားရတာမျိုးကြုံပူးခဲ့သလို900စားဖို့အတွက်ငွေ200 300ပဲလက်ထဲကျန်နေတဲ့ဘဝမျိုးလဲကြုံခဲ့ပါတယ်ဆိုပြီးတော့ဝန်းနေစွာရင်းဖွင့်လာခဲ့တာပဲဖြစ်ပါ